理想青年咯，嗯，not good。到时候我拍了，把妹妹系列都的，估计马路让人家打来了。Hello everyone，那么明了吧？这里不要搞，就是来玩嘞。今天嘛，这里表表姐那个把表姐说，比例七八嘛，拉比罗。အဲ့လိုအရင်ကတည်းကပို့ပြီးတော့မလေးရှားလာခြင်းတဲ့သူတွေပို့ပြီးတော့များလာကြတယ်ဖိလစ်ကိုလာမေးတဲ့သူတွေကဒီမလေးရှားလာခြင်းတဲ့သူတွေကအရင်ကတည်းကပို့ပြီးတော့များလာတယ်ပေါ့နော်များလာတယ်ဆိုတာလည်းမြန်မာနိုင်ငံရဲ့အခြေအနေကြောင့်ပေါ့နော်အဲ့ဒါကတော့ဖိလစ်လည်းသိတယ်လို့အားလုံးလည်းသိကြပါတယ်ဆိုလို့ဆိုတော့အကုန်လုံးအများကြီးလာမေးတယ်ဆိုတော့ဗျာဖိလစ်ကအများကြီးရှင်းပြခြင်းပဲမယ်လူတိုင်းကိုတယောက်ချင်းစီတိုင်းကိုဖိလစ်ကမရှင်းပြနိုင်ဘူးဒါကြောင့်မလို့ဖိလစ်ကဒီဗီဒီယိုလေးလုပ်ပြီးတော့ဖြေပေးမှာပေါ့နော်အဲ့လိုမျိုးဆိုတော့ဖိလက်ကဒီဖိလက်အခုပြောမယ့်အပိုင်းเนี่ยရှိတာအရင်ရှိတယ်ဗျရှိဖိလက်ကတတိချာချာနဲ့တတိချာချာလေးပြအောင်ပြောပြပေးတော့ပါမယ်เนาะဖိလက်ဒီတော့တတိချာချာတတိချာချာပြောပြပေးမှာဖြစ်တဲ့အတွက်ကြောင့်မို့လို့နည်းနည်းတော့ရှင်းရင်ရှင်းတော့မယ်ဗီဒီယိုကိုအပိုင်းအပိုင်းလေးတွေလုပ်ပြီးတော့လုပ်ပေးမယ်ပေါ့เนาะโอเคအဲ့တော့ဖိလက်ဒီပထမအဆုံးအပိုင်းမှာဗာပြောမှာလဲဆိုတော့ဒီအခုလက်ရှိမလေးရှားရဲ့အခြေအနေကိုဖိလက်ပြောပြမယ်အခုလက်ရှိမလေးရှားရဲ့အခြေအနေကိုဖိလက်ပြောပြပေးပြီးဆိုလို့ရှင်ဒုတိယအပိုင်းမှာဆိုလို့ရှိရင်အဲမလေးရှားကိုလာလို့ရတဲ့နီးတွေကိုဖိလစ်ပြပြမယ်။နောက်တဲ့အပိုင်းတွေမှာဆိုလို့ရှိရင်မလေးရှားကိုရောက်ပြီဆိုလို့ရှိရင်ဘယ်လိုပဲပုံဘယ်လိုမျိုးသွားရမလဲဘယ်လိုလာရမလဲဘယ်လိုမျိုးနေရထိုင်ရမလဲဆိုတာအဲ့ဒီအပိုင်းပြပြပေးတော့မှာပေါ့နော်။ဒါကြောင့်မလို့လောလောဆယ်ကတော့ပထမအဆုံးအပိုင်းမှာမလေးရှားမှာလောလောဆယ်ဖြစ်နေတဲ့မလေးရှားရဲ့ဒီလောလောဆယ်ဖြစ်တဲ့မူကြီးပေါ့ပြပြပေးတော့မှာဖြစ်ပါတယ်။ Okay အဲ့တော့လောလောဆယ်မလေးရှားရဲ့အခြေအနေကဘယ်လိုဖြစ်နေလဲဆိုတော့လောလောဆယ်ပါမင်းတွေပိတ်ထားတယ်ဒါကြောင့်မလို့မလေးရှားကိုလာမယ်ဆိုလို့ရှိရင်အလဲပဲလာလို့ရတယ်ဘယ်လိုပြောမလဲဝေါ်ပါမင်းတွေပါတယ်ရှောက်ခွင့်တခုမှမရှိဘူးဝေါ်ပါမင်းပိတ်ထားတယ်လွန်ခဲ့တဲ့လကလွန်ခဲ့တဲ့လကဝေါ်ပါမင်းပိတ်ထားတယ်ဝေါ်ပါမင်းပိတ်ပြီးတော့အရင်နှစ်ကတော့သူနောက်တောက်ချောက်သူဖွင့်ပေးထားတယ်ဒီနှစ်မှာသူကပိတ်ပလိုက်ပြီးတော့သူကဘယ်လဲဆိုတော့ Opera City Opera City ဇက်တိုက်ဖမ်းတာဝေါ်ပါမင်းကိုပိတ်ထားတယ်ဝေါ်ပါမင်းဘယ်တော့ပြန်ဖွင့်မှာလဲဆိုတော့ဝေါ်ပါမင်းကဖိလစ်တို့တရင်ကြားတော့တော့ဒီ3လပိုင်းနဲ့4လပိုင်းအဲ့ဒီ3လပိုင်းနဲ့4လပိုင်းမှာဝေါ်ပါမင်းဖွင့်ပေးမယ်လို့ကြားရတယ်ဒါပေမဲ့ဒီတရင်ကတေချာမှုတော့မရှိဘူး50ပဲရှိတယ်ဘာဖြစ်လဲဆိုတော့တကယ်တမ်းဖွင့်ပေးတယ်ဆိုတာကဒီလာဝကမလေးရှားလာဝကကနေပြီးတော့မှတရားဝင်ထုတ်ပြန်ချက်ဖိလစ်တို့တွေ့ရမှာတရားဝင်ထုတ်ပြန်မှာဖိလစ်တို့ကဒီဝက်ပါမဲ့ဖွင့်ပေးတယ်ဆိုတာကိုသိရမှာပေါ့နော်လောလောဆယ်ကတော့ဒီလောဝကဘာမှကောင်ပြောပတ်သက်တဲ့ပဲဖမ်းနေတာဖမ်းရတဲ့အကြောင်းရင်းကလည်းဒီဘယ်လိုပြောရမလဲဆိုတော့သူ့နိုင်ငံမှာသူ့နိုင်ငံသားတွေအသက်ခံရတာများများနေတာပေါ့နော်လောလောဆယ်အသက်ခံရတာများနေတာဖြစ်တဲ့အကြောင်းမလို့ဒီနေရာတကာမှာပေါ့နေရာတကာမှာရှိတဲ့ဒီအသက်ခံဥမာထားပါဆိုဗျာအဲနေပြည်တော်မှာသူ့နိုင်ငံသားတွေအသက်ခံရတယ်ဆိုလို့ရှိရင်အဲ့နေပြည်တော်တနိုင်ငံအဲ့နေပြည်တော်တမျိုးလုံးဝိုက်ပြီးတော့ဖမ်းတာအလို white pan အကုန်လုံး white pan တော့သူတို့ဘယ်လိုတရားခံရလဲသူတို့ကမသိဘူးမသိတော့အဲ့မှာရှိတဲ့တရားမဝင်တဲ့သူတို့ကိုယ်တော့ light pan နဲ့အဲ့တစ်ချက်အသက်ခံရတဲ့ကြောင့်မလို့အမျိုး light pan နေတယ်။နောက်တစ်ချက်ကကြတော့ဒီသူတို့မလေးရှားနိုင်ငံသားတွေကပေါ့နော်သူတို့ငါတို့မလေးရှားနိုင်ငံသူနိုင်ငံသားတွေကကြတော့အလွတ်လက်မဲ့ဖြစ်ပြီးတော့ဘာဖြစ်လို့ဒီနိုင်ငံခြားသားတွေကအကုန်လုံးအလို့ရှိနေကြတာလဲဆိုပြီးတော့သူတို့ဒီ complaint တက်တယ် complaint တက်ပြီးတော့သူတို့ကဒီနိုင်ငံခြားသားတရားမဝင်နိုင်ငံခြားသားတွေကိုအလို့မရှိဘူးဆိုပြီးတော့ဆန္ဒပြရတယ်ပေါ့ဆန္ဒပြရတဲ့ကြောင့်မလို့သူတို့ဒီရဲတွေကသူ့ပြည်သူတွေဆန္ဒပြလို့ light pan ပေးနေရတယ်ပေါ့အခုဆိုလို့ရှိရင် opera စီဝင်လို့အဖမ်းခံနေရတဲ့သူတွေကတောင်းကြနေပြီဖိလစ်ချင်းပေါ့တောင်းကြနေပြီသူကနေ့စဉ်ရက်ဆက်ကိုရှိနေတာ opera စီကအဲဒီတရုတ်နဲ့တကူ3လရက်ပဲတရုတ်နဲ့တကူ3လရက်ပဲမရှိတော့တာဒီ channel နေရတယ်အမနေ့စဉ်ရက်ဆက်ဖမ်းနေတယ်ပေါ့နော်နောက်ပြီးပြီဆိုလို့ရှိရင်အဲသူဖမ်းတာကဘလို့နေရာရင်းမှာဖမ်းလဲဆိုတော့ဒီအစုံပဲဗျအိမ်တွေမှာလည်းဖမ်းတယ်ဆိုင်တွေမှာလည်းဖမ်းတယ်ကားပေါ်တွေလည်းစစ်တယ်ရထားပေါ်တွေလည်းစစ်တယ်နော်အဒီပြီဆိုလို့ရှိရင်ဒီ point ပေါ့ point တွေမှာလည်းကားတွေကိုရက်ဆက်ပြီးတော့ဖမ်းတယ်အစုံပဲဖမ်းနေတာအများကြီးပဲအဲကြောင့်မလို့လောလောဆယ်အခြေအနေကတော့မလေးရှားအခြေအနေကတော့ not good မကောင်းဘူးဗျာမလေးရှားလောလောဆယ်အခြေအနေကမကောင်းဘူးပြီဆိုလို့ရှိရင်ဒီအလုပ်တွေပေါ့အလုပ်ရှာရတာမျိုးတွေပါတယ်ဆိုလို့ရှိရင်လည်းအရင်ကတော့မလွယ်ကူတော့ဒီနေ့ကအရင်နှစ်တွေနှစ်တွေထက်အထက်လူခေါင်းတွေလည်းပြောကြတယ်အရင်နှစ်တွေအနှစ်တွေအားလုံးထက်ဒီနေ့ကအဆိုးဆုံးပဲတဲ့ဟုတ်တယ်တကယ်လဲဆိုးဆုံးပဲဖိလစ်ဆိုကြီးမှနေလာတာကြပြီဖိလစ်တွေ့ရတဲ့အထက်မှာဒီနေ့ကတော်တော်လေးကိုဆိုးရပါတယ်ဒါကြောင့်မလို့အခုနှစ်မှာဆိုလို့ရှိရင်တော့ဖိလစ်မလေးရှားလာမှုအတွက် recommend မပေးဘူးအဲ့လိုမျိုးပေါ့နော်โอเคအလုတ်ရှာတယ်အလုတ်ရှာမယ်ဆိုလို့ရှင်ဖိလိုတို့အခုဒီမလေးရှားနိုင်ငံမှာအရင်တော့ကလည်းရှိပါတယ်ဒီအမိတ်ကဒါပေမဲ့အခုကကျတော့ပိုကျန်းလာတာဗာအမိတ်လဲဆိုတော့ဒီနိုင်ငံခြားသားတရားမဝင်တဲ့နိုင်ငံခြားသားတွေကိုအလုတ်ခံထားတဲ့တတိယတွေကိုဆိုလို့ရှင်တန်ကြီးဆောင်ရမယ်ဆိုတဲ့ဟာရပေါ့ဒီတန်ကြီးဆောင်ရမယ်ဆိုတဲ့အရာဒီနေ့ဆိုပြီးပို့ပြီးတော့တင်းကျပ်လာတယ်
တော်တော်များများအလုပ်တွေဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်အဲ့ဒီဥပဒေထုတ်တာပဲမဲ့လေအလုပ်ခန့်တဲ့အလုပ်လုပ်တွေအများကြီးရှိတယ်နားလည်မှုနဲ့ခန့်ကြတာပေါ့အများကြီးရှိတယ်အခုဆိုလို့ရှိရင်ကြောက်ပြီးတော့မှအလုပ်တော်တော်များများကအလုပ်သမားတွေကိုထုတ်ပစ်တာထုတ်ပစ်တာအလုပ်နေမယ် UN မဲရှိရှိဘာကတ်ပဲကင်တာကင်တာဘာကတ်ကြီးပဲကင်တာကင်တာပေါ့နော်မင်းငါတို့အကေမိပြီဆိုလို့ရှိရင်ငါတို့ပဲခန့်ရမှာတန်ငွေ3,000ဆိုလားမသိဘူးတန်ငွေ3,000နဲ့နောက်တဲ့ဘာဆိုလားမသိဘူးဗျာအဲ့လိုတတိယအရခန့်ရမှာ1,000 m တယောက်စာပေါ့နော်အကေ10,000လောက်ရှိဆိုတော့3,000မှန်ရလာမှာသိရမလားအဲ့မျိုးဥပဒေကိုထုတ်ထားတယ်ဒါကြောင့်မလို့သူတို့တွေကတရားမဝင်အလို့သမားတွေဆိုလို့ရှိရင်လက်မခံရဲဘူးပေါ့နော်တချို့တွေကတော့အခုချိန်နဲ့လက်ခံထားတဲ့အလို့သမားတွေလည်းရှိပါတယ်ဘာဖြစ်လို့ဒါဆိုဘာဖြစ်လို့ဗမာမရှိတဲ့သူတွေအခုချိန်မှာအလို့ရနေကြတာလဲလို့မေးတယ်ဆိုလို့ရှိရင်အဲ့ဒါတွေကကြတော့နားလည်မှုနဲ့အလို့သွင်းတာတွေနောက်ပြီးတော့လူခံနဲ့အလို့သွင်းတာတွေအဲ့လိုမျိုးအဲ့လိုမျိုးလူတွေပဲအလို့ရကြတာဒီတိုင်းပလိန်သွားပြီးတော့သိတယ်မလားလူခံလည်းမရှိဘူးဘာမှမရှိဘူးပလိန်သွားပြီးအလို့သွားရှောက်မယ်ဆိုလို့ရှိရင်တော့အတိတ်ကသူတို့မေးမှာကအဲ့ဒီဝက်ပါမယ်မယ်အကယ်ကိုမှာပေါ့ကို့မှာသာဝက်ပါမယ်မရှိဘူးဆိုလို့ရှိရင်မြေမှာသာမယ်ပါကြီးပဲကျွမ်းနေပါစေဘလောက်ပဲတော်နေပါစေမြေမှာ experience ဘလောက်ပဲရှိနေပါစေမြေအတွက်သိကြတာက50ပဲနောက်တဲ့50ကကြတော့ဝက်ပါမယ်ရှိမှာအဲ့လိုပေါ့နော်အဲ့တော့50 50ဆိုတာကဝက်ပါမယ်လည်းရှိရမယ်ကိုယ့်ရဲ့အလုပ်ကိုယ့်ရဲ့ experience ရှိရမယ်ဆိုလို့ရှိရင်ကိုယ့်ဟာတကူလမ်းလျှောက်လို့ရတယ်ကိုမလည်းဝက်ပါမယ်ဆိုရှိရတယ်ဒါပေမဲ့ experience မရှိဘူးဆိုလို့ရှိရင်မလျှောက်လို့ရတယ်ဒါပေမဲ့ experience ရှိတယ်ဝက်ပါမယ်မရှိဘူးဆိုလို့ရှိရင်မသေးကြဘူးကိုယ့်ရဲ့ကိုယ်တိုင်သွားရှောက်မယ်ဆိုလို့ရှိရင်ပေါ့ location ရှိရင်တော့maybe okay အဲ့တော့ဒီအလုပ်ကိုင်းလဲဖိလစ်ပီးသွားပြီပြီးတော့မလေးရှားရဲ့အခြေအနေကအဲ့လိုမျိုးဖြစ်နေတယ်ဒါပေမဲ့မလေးရှားမှာမလေးရှားမှာ passport တော့လျှောက်လို့ရတယ် passport ကတော့ဒါပေမဲ့ permit လျှောက်လို့မရဘူးဆိုတော့ passport လည်းမဆောက်တဲ့သူတွေလည်းရှိတယ်ပေါ့နော်ဒါမှမဟုတ်ဖိလစ် recommend ပေးရမယ်ဆိုလို့ရှိရင်တော့လောလောဆယ်မလေးရှားကိုလာတင်လာဆိုတော့လောလောဆယ်တော့မလာစေချင်သေးဘူးနောက်ပြီဆိုလို့ရှိရင်လည်းနောက်ပြီဆိုလို့ရှိရင်လည်းသိတယ်မလားဒီလက်ကလာစာအကုန်ကိစ္စတွေပါလေရှိတယ်ဒီထိုင်းနေမှာလည်းလာစာအကုန်ကိစ္စတွေမလေးရှားမှာဆိုလည်းလာစာအကုန်ကိစ္စတွေရှိနေသေးတယ်ဗျာနည်းနည်းပဋိပက္ခတွေဒီနှစ်ကပဋိပက္ခများနေတယ်နှစ်ဖြစ်တယ်ပေါ့နော်ဘယ်ချိန်မှပြန်ပြီးတော့ဘယ်လိုပြောမလဲအရင်တော့ပြန်ပြီးလဲပတ်မှာလဲဆိုတော့လေးလပိုင်းကြော်လောက်တော့လူတော်တော်များခက်မှန်းထားကြတယ်ဖိတက်လည်းအဲ့လောက်ပဲထင်တယ်တနေ့လုံးတော့သူတို့သွားနေမှာမဟုတ်ဘူးတနေ့လုံးသူတို့သွားနေမှာဆိုလို့ရှိရင်သူတို့နိုင်ငံလည်းစစ်ပွဲလည်းကြာလာမှာပဲဆိုတော့သူတို့နိုင်ငံသားသူတို့နိုင်ငံတွေကနိုင်ငံခြားသားကိုအမိပြုတ်ပြီးတော့စစ်ပွဲလုပ်နေတာ哦အဲ့မျိုးဆိုတော့ရတော့ရသွားမှာပါလေးလပိုင်းဘယ်လောက်ဆိုလို့ရှိရင်ရသွားမယ်လို့ဖိတက်လည်းကြားရတယ်အဲ့လိုလည်းဖိတက်လည်းမျှော်လင့်ပါတယ်အဲ့တော့လောလောဆယ်ကတော့မလေးရှားအခြေအနေကတော့ဒီလိုမျိုးဖြစ်နေပါတယ်ဒါကြောင့်မို့လို့ဖိလစ်ကို recommend ပေးပါဆိုလို့ရှိရင်ဖိလစ်ကတော့မလေးရှားအောင်မလာစေချင်သေးဘူးဒီလတွေတက်မှာဖဲကို recommend ပေးလဲဆိုတော့ထိုင်းနိုင်ငံကိုပဲ recommend ပေးရဘာဖြစ်လဲဆိုတော့ဒီမလေးရှားကိုလောလောဆယ်လာရဆိုလို့ရှိရင်လောလောဆယ်ဒါထိုင်းနဲ့မလေးနယ်စပ်နဲ့မြန်မာနဲ့ထိုင်းနယ်စပ်ဆိုလို့ရှိရင်ထိုင်းနဲ့မလေးနယ်စပ်ကပို့ပြီးတော့ဖမ်းတာပို့ပြီးတော့အရင်စိတ်နေပို့ပြီးတော့လည်းကျန်းနေဘယ်လိုပြောမလဲလွတ်ဖို့ဆိုတာမလွယ်ကူပြသေးလားအဲ့လိုလွတ်တော့လွတ်နေကြတာပဲဒါပေမဲ့ကံမဲပေါ့ကိုကံမဲအဲ့လိုပါဒါကြောင့်မို့လို့အထိုင်းနဲ့မြန်မာနယ်စပ်ကကြတော့သွားနေကြတာပဲမြင်တဲ့အတိုင်းပဲလောလောဆယ်ဖိလစ်ကို recommend ပေးပါဆိုလို့ရှင်ထိုင်းနိုင်ငံမှာပဲအကေမင်းချောင်းလာကျွန်းတဲ့သူတွေရှိတယ်ဆိုလို့ရှင်တော့မှာပဲထိုင်းနိုင်ငံမှာလောလောဆယ်ခုံနေလိုက်အောင်ပြားရတဲ့အလုပ်လေးနဲ့အဲလေးတော့ပိုင်းတော့ကြာမှအဲရှင်နေပြန်ပြီးနားထောင်နားဆင်ပြီးတော့မှအဲလေးရှားအချင်းနေပြန်ပြီးတော့လည်းကောင်းလာပြီဆိုတဲ့အချိန်မှာအဲ့ချိန်မှာပြန်ဝင်လာအဲ့ဆိုလို့ရှင်တော့ကောင်းတယ်အဲ့လိုပေါ့နော်လောလောဆယ်ရှင်နေတော့မကောင်းဘူးပေါ့နော်လောလောဆယ်ရှင်နေကတော့လုံးပလဲနေဖြစ်နေတာဗျာဒါကြောင့်မလို့လောလောဆယ်မလေးရှားကိုမလာစေရှင်သေးပါဘူးအဲ့တော့ဖိလစ်ကိုလာမင်းနေတဲ့သူတွေကိုဖိလစ်ပြန်ပြေးပေးလိုက်တာဘာလို့လောလောဆယ်မှာတော့ဖိလစ်မလေးရှားအခြေအနေကိုပဲပြောလိုက်တာနောက်ဒီပိုင်းမှာဆိုလို့ရှင်မလေးရှားကိုလာမယ်ဆိုလို့ရှင်လာရရတဲ့နီးလန်းနေအခုလိုမျိုးအခြေအနေတွေဖြစ်နေရတော့မှပဲမလေးရှားကိုလာခြင်းပါတေးတယ်ဆိုတဲ့သူတွေအတွက်ဖိလစ်ကလာမယ်ဆိုလို့ရှင်လည်းဒါလို့ရတဲ့နီးလန်းနေဖိလစ်ပြပြမှာဖြစ်ပါတယ်အဲ့တော့မလေးရှားကိုလာခြင်းနဲ့ဆိုလို့ရှင်လည်းနောက်ဒီပိုင်းကိုကြည့်ပေးကြပါနောက်တစ်ပိုင်းဝင်လဲဖိလစ်တခါတည်းတင်ပေးမှာပေါ့နော်အခုမျိုးတခါတည်းသွားလိုက်သွားလိုက်မှာဆိုလို့ရှိရင်ဗီဒီယိုကအရင်ရှိသွားမှာဆိုလို့ပေါ့နော်လေးချောက်လာခြင်းနဲ့နီးသိရှင်လဲဆိုလို့ရှိရင်နောက်ပိုင်းမှာကြည့်ပေးပါအဲ့တော့ကျေးဇူးတင်ပါတယ်